တရုတ်နိုင်ငံတောင်ပိုင်းရှိမြို့တစ်မြို့ဖြစ်တဲ့ရှန်ချန်မှာအာရှရဲ့အကြီးဆုံးမြေရောက်ရထားဘူတာကိုဒီဇင်ဘာလ29ရက်နေ့မှာဖွင့်လှစ်ခဲ့ပြီးကွမ်ကျိုးနဲ့ဟောင်ကောင်ကြားခီးသွားချိန်ကိုနိုင်ဝက်အထိရှော့ချပေးနိုင်တော့မှာဖြစ်တယ်လို့သိရပါတယ်။ရှန်ချန်မြို့လည်းရှိဖူချဲမြန်နှုံးမြင့်ရထားဘူတာဟာဘောလုံးကွင်း22ကွင်းစာအကျယ်နဲ့ညီမျှတဲ့34,000စတူရမီတာတွင်ရှိရထားပို့ဆောင်ရေးလုပ်ငန်းတွေကိုလွှမ်းခြုံပေးနိုင်တော့မှာဖြစ်ပြီးတော့ဘူရာယုံရဲ့မြေရောက်ထပ်သုံးတပ်မှခရီးသည်ပေါင်း3,000တပြိုင်နက်ထဲရထားဆောင်ဆိုင်နိုင်မှုအတွက်ထိုင်ကုန်အလုံးပေါင်း1,200ကိုထည့်သွင်းပေးထားကြောင်းကွမ်ကျိုးမီးယထားလန်ကော်ပိုရေးရှင်းရဲ့ပြောကြားချက်ကသိရပါတယ်။ကွမ်ကျိုးနဲ့ဟောင်ကောင်ကြားခီးသွားချိန်ကိုနိုင်ဝက်ထီရှော့ချပေးနိုင်မှာဖြစ်ပြီးတော့ရှန်ကျန်းမြို့နေရာများအတွက်ဟောင်ကောင်ကိုသွားဖို့15မိနစ်သာအချိန်ပေးဖို့လိုအပ်တယ်လို့သိရပါတယ်။ရထားပြေးဆွဲမဲ့အချိန်စရားအရညနှုန်းမြင့်ရထား17စီးကိုဒီဇင်ဘာလ30ရက်နေ့ကနေ January 9ရက်နေ့ထိပြေးဆွဲသွားမှာဖြစ်ပြီးတော့အခြားရထား12စီးကို January 10ရက်နေ့ကစပြီးမူလရထားများနဲ့ထပ်ပေါင်းပြေးဆွဲသွားမှာဖြစ်တယ်လို့သိရပါတယ်ရှင်။